အလုံးမဲမင်္ဂလာပါဘတ်စကိုက်တင်ကြရေးမှကျူဆိုပါတယ်ဒီချယ်ကတော့ဘတ်စကိုက်ရဲ့ grapefruit စနစ်တက်တန်းကိုတင် जा ပြမိမဲ့ဒီချယ်သိနေဆောင်ပါဒီချယ်ကဒီနေ့တင်ချရဲ့အခန်း30တဒမဂိန်းများပေါင်းချင်းနှုတ်ချင်းကိုချယ်ပေါင်းချင်းအကြောင်းပြောမယ်ပေါ့နော်ဟုတ်ပြီအပိုင်းဂိန်းတွေပေါင်းမယ်ချယ်တို့ရှေ့ပိုင်းမှာပါသင်ခဲ့ရလဲဆိုတော့အပိုင်းဂိန်းကိုဘယ်အပိုင်းဂိန်းကကြီးတာလဲဘယ်အပိုင်းဂိန်းကငယ်တာလဲသာသဖြင့်ငယ်စဉ်ကြီးလိုက်တော်လကောင်ကြီးစဉ်ငယ်လိုက်တော်လကောင်ဒီချယ်တို့ဆင်ခဲ့ကြတယ် ဟုတ်ပြီနော်မြင်မြင်ချင်းမှာချဲတို့ကပိုင်းချီတူတယ်ဆိုလို့ရှိရင်တော့ဒီဂိန်းကြီးညီဟာဘယ်ဟာပူကြည့်တယ်ဘယ်ဟာပုံငယ်တယ်ဆိုပြီးတော့တည်တယ်ပိုင်းချီမတူဘူးဆိုလို့ရှိရင်ချဲတို့ကမတည်ဘူးမတည်တဲ့အတွက်ကြောင့်ပိုင်းချီညှိခဲ့ရတယ်ပိုင်းချီညှိပြီးတော့မှပိုင်းချီတူတော့မှဘယ်ကိန်းကပူကြည့်ပါတယ်ဘယ်ကိန်းကပုံငယ်ပါတယ်ဆိုပြီးတော့ရှေ့ဘက်မှာတွက်ခဲ့ပြီဟုတ်ပြီအခုကြာတော့ချဲတို့ကပိုင်းချီမတူတဲ့ပိုင်းကိန်းတွေကိုပေါင်းမယ်ဟုတ်ပြီပိုင်းချီတူတဲ့ပိုင်းကိန်းပေါင်းတယ်ဆိုလို့ရှိရင်တော့ချဲတို့ကလွယ်တယ်ပိုင်းဝီတွေကိုပဲပိုင်းချီကိုဟို ກະດັມມະເທင်းຢູ່ပြီးတော့ ପାଇଁ ຈီໂອມານ6 ପାଇଁ 2 ପାଇଁ ଏ 6 ପାଇଁ 3 ପାଇଁ ପାଉଁ ແມ່ ସୁଲୋ ရှင် ଏ ଚେର ରୁ କ 6 ପାଇଁ 2 ପାଇଁ ଏ 6 ପାଇଁ 3 ପାଇଁ ପାଉଁ ແມ່ ସୁଲୋ ရှင် ପାଇଁ ຈି ଆ 6 ଟୁ ନିନେ ଆଜେ ର 6ກା 6 ହପି ନୋ ପାଇଁ ୱେ ଫିତେ 3 ଏ 2 ଏ ଚେର ର ପାଉଁ ଲାଇ ର ມາ6 ପାଇଁ 5 ପାଇଁ ସୁପି ିର ତାହା ପାଇଁ ຈି ଟୁ ରେ ପାଇଁ ଗେଁ ପାଉଁ ନେ ସୋ ୟେ ଲ୍ୱେ ରେ ହପି ପାଇଁ ຈି ମ ଟୁ ରେ ପାଇଁ ଗେଁ କ ବଲୁ ପାଉଁ ମଲେ ရှိရတဲ့ချေတော့ငေးငေးစင်ကြီးလိုက်ကိုတည်ချင်လို့လုပ်ခဲ့တယ်လို့မျိုးပဲဟုတ်ပြီနော်။ဘယ်ဟာပုံကြီးလဲဘယ်ဟာပုံငယ်လဲဟာကိုတည်ဖို့လုပ်ခဲ့တယ်လို့မျိုးပဲ။ပိုင်းကြီးကိုရင်ညှိရပါမယ်နမတက်။ဟုတ်ပြီနော်။ပိုင်းကြီးကိုညှိရမယ်။ပိုင်းကြီးညှိပြီးတော့မှပေါင်းရပါမယ်။ပိုင်းဝေးကိုပေါင်းပလိုက်ရမယ်။ရှင်းမယ်နော်။ဟုတ်ပြီ။အဲဒါတော့တွက်ကြည့်ရအောင်ဒီမှာ။2လီတာဆန်တော့ခွက်တစ်ခွက်စီတွင်နဲ့ဖြော်ရင်နှစ်ပိုင်းတစ်ပိုင်းလီတာနဲ့သုံးပိုင်းတစ်ပိုင်းလီတာတော့အတိအကျရှိကြတယ်နော်။ခွက်နဲ့ခွက်လုံးနေစုစုပေါင်းဖြော်ရင်လီတာမျိုးများရှိတဲ့နည်းလေ။အဲကြတော့စုစုပေါင်းအမေးတဲ့အတွက်ကြောင့်ပေါင်းမယ်။နှစ်ပိုင်း แต่2ใบ2ใบเนี่ย3ใบ2ใบสุดแล้ว2คู่ล้องออกป๊องมั้ยโอเคไอ้เจอเราจี้ป่าว2ใบ2ใบเนี่ย3ใบ2ใบก็ป๊องไล่รอเชโร่อ่ะป้ายจิ๋มหญิ้มนี่แล้วสากวยเก้งนี่แหละชาได้หนูเลยย่าเลยอลิลสุโลเลยย่าเลย3 3 6 2 3 6หมองใบเจ่เชโร่6ภิ้มหอบีเนาะหมองใบเจ่6โอเค2ใบ2ใบของดิเชโร่ก็2โก6ภิ้มอ๋อ3แน่หมี่ยวตะโลติโกเลยไป3แน่หมี่ยวตอ3 3หอบีดา2ใบ2ใบเนี่ยโอเคหอบีรอบถุ3ใบ2ใบ3 3 6 ၃ကို၆ပြောင်နှစ်နှစ်မြောက်တလို့ဒီခြေတို့အပေါ်ကပိုင်းဝဖြစ်တဲ့တစ်ကိုလည်းပဲနှစ်နှစ်မြောက်မယ်နှစ်တလီနဲ့ဟုတ်ပြီ၆ဘိုင်း၃ဘိုင်းနဲ့၆ဘိုင်း၂ဘိုင်းနဲ့ပေါင်းမယ်၆ဘိုင်း၃ဘိုင်းအပေါင်း၆ဘိုင်း၂ဘိုင်းဒီခြေပြောထားလဲပိုင်းကြည့်တူတယ်ပိုင်းကြည့်တူတယ်ဒီတိုင်းပေါင်းမယ်ညီမြချင်း၆က၆ပဲ၃နဲ့၂နှစ်ပေါင်းတော့ဘယ်လောက်ရတယ်9ချမ်းလားဟုတ်ပြီနော် ແລ້ວອັນນັ້ນສຸດໂລຊິ່ນຕູຍີ້ໂຕລີ້ເບ້ຍຕາລູທະມິນໂຕຍີ້ເມນະປາຍຕະປາຍໂງອີອູ້ຊົງປາຍຈີຕູອອກຫຍິໄລດໍ6ປາຍ3ປາຍຍາເຮົາບິເນາະອາ3ປາຍຕະປາຍກໍປາຍຈີຕູອອກຫຍິໄລດໍ6ປາຍ2ປາຍຍາເອີ້ມາມາຫນ້າ2ປາຍຕະປາຍນະ3ປາຍຕະປາຍອະປອງຍິມຍຈິນ6ປາຍ3ປາຍອະປອງ6ປາຍ2ປາຍຍິມຍຈິນສຸດໄປລະຍາແຕ່ອພິລິຜິດແດ ပိုင်းချင်မတူတော့အပိုင်းကိမ်းမြားပေါင်းတော့ခါပိုင်းအပိုင်းကိမ်းမြားရဲ့ပိုင်းချီကိုတူအောင်ညှိပြီးมาပေါင်းရသည်တဲ့ဟုတ်တယ်နော်ဟုတ်ပြီနံပါတ်၈ကကြီးအောက်ပါတော့ွက်ပါတဲ့ကဲဒီခြေဒီပုံတပ်ပြလိုက်မယ်၃မိုင်းတစ်ဘိုင်းနဲ့၄ဘိုင်းတစ်ဘိုင်းဟုတ်ပြီခြေချရူကပုံပိုင်းချီပါဖြစ်နိုင်မလဲ၃လေး3နှစ်4 3နှစ်ဟုတ်ပြီအဲကြတော့ပုံပိုင်းချီက3နှစ်ကဲ3နှစ် ဟုတ်ပြီအဲ့ကြတော့ဒီလိုတွက်လိုက်ရချေတော့ကဘယ်လိုတော့ဆိုတော့ဟိုမြောက်ပြရမယ်လေနော်ဒါတစ်ဆင်းချင်းသွောင်းရမှာဆိုတော့အဲ့လိုလေးတွက်မယ်မြောက်ပြမယ်ဆိုတော့3အမြောက်၄ဟုတ်ပြီနော်အဲ့ကြတော့အပေါ်ကလည်းပဲ၄နဲ့မြောက်မယ်မိများချင်းကဲ3 4၄7၄တက်၄၄ဟုတ်ပြီဒါပြီးသွားပြီကဲအောက်ကအောက်က7ဖြစ်အောင်ချေတော့က၄ကို3နဲ့မြောက်မယ် ပိုင်းကြီးကို3နဲ့မြောက်တယ်လို့ပဲပဲပိုင်းဝယ်ကိုလည်းပဲ3နဲ့မြောက်မယ်3 2 3 2 3နှစ်ဟုတ်ပြီရမယ်နော်3နှစ်3နှစ်တွူသွားပြီကြည့်အဲဆိုပေါင်းမယ်3ဘိုင်းတစ်ပိုင်းအပေါင်း4ဘိုင်းတစ်ပိုင်းညီမြချင်း12ဘိုင်း4ဘိုင်းအပေါင်း12ဘိုင်း3ဘိုင်းဟုတ်ပြီ3နှစ်3နှစ်တွူသွားပြီဆိုတော့12ဘိုင်း3နဲ့3နဲ့ပေါင်းတော့9 9ဘိုင်းရမယ်နော်ဟုတ်ပြီအဲ့လိုအစဉ်လေးရုပ်ပြီးတော့တွက်မယ်10 20 30ရှိမယ်အလုံးလုံး ได้ม yeah, yeah, yeah. ั้ยเนาะโหลเล่ต่ํามั้ยหอบดีขาวได้ดูถ่าบาเลื่อยบาได้แก4ใบ3ใบเนี่ย3ใบ2ใบเอาป้องจีอ่ะแกดิมาซุตู่ป้ายตู่ป้องเนี่ยถ่าไว้ดิเฉียดปะมั้ยเนาะ4ใบ3ใบป้อง3ใบ2ใบแกเล้งเนี่ย3เลยซอเฉียดตัว1บ่งพี่ยอหอบพี่1เล5เนี่ยพี่เอา3เลยเหมี่ยวตัวอปก็เลย3เลยเหมี่ยวเนาะ9 3 3 9หอดเนาะแก3อู စနစ်ပြာလေးနဲ့မြောက်တော့နှစ်ကိုလဲပဲလေးနဲ့မြောက်တော့နှစ်နှစ်လေးလီရှစ်ရမယ်နော်ဒါကသူတို့ညပိုင်းကြီးညှိလိုက်တာဟုတ်ပြီဆတဲ့ပိုင်းအဲကြတော့6နဲ့10ပေါ့လေခြေတို့က7ခွန်ဟုတ်ပြီနော်အဲကြတော့ပိုင်းဝီရဲ့ကြီးမနေဘူးလားပိုင်းဝီရဲ့ကြီးနေတယ်ဆိုလို့ရှိရင်ခြေတို့ကဒတိုင်းမထားကြရအောင်မလုပ်လဲဆိုတော့ဒါအပိုင်းကိန်းရောင်းလို့ခြေတို့ကခေါ်တယ်ပိုင်းကြီးကမကြီးဘဲနဲ့ပိုင်းဝီရဲ့ပိုင်းကြီးထပ်ပိုးပြီးတော့ကြီးနေတယ်ဆိုလို့ရှိရင်အဲ့ဒီဟာကိုအပိုင်းကိန်းရောင်းလို့ခေါ်ပါတယ်နမယ်ဟုတ်ပြီနော်အဲ့လိုအပိုင်းကိန်းရောင်းဖြစ်နေတဲ့ခြေတို့က ကိန်းရော့ပြောင်းပေးရတယ်ဘလိုပြောင်းလဲဆိုတော့ခါရတော့ပိုင်းဝေကိုပိုင်းချင်နဲ့စားပေးရတယ်စနစ်တလီစနစ်အနောက်192စနစ်ကိုနှုတ်တော့၅ဟုတ်ပြီနော်ရှားမလားပိုင်းအပိုင်းကိန်းရောင်းဖြစ်နေတယ်ဆိုလို့ရှိရင်ဒီချေတော့ကဘာလုပ်ပေးရလဲဆိုတော့အပိုင်းကိန်းရော့ပြောင်းပေးရတယ်အပိုင်းကိန်းရော့ဆိုလဲအခက်ကြီးမဟုတ်ဘူးကြီးနေတဲ့ပိုင်းဝေကိုပိုင်းချင်နဲ့စားပေးလိုက်အောင်မ စနစ်တလေးစနစ်ကျွန်းတော့ငါးကျွန်းနဲ့ဟုတ်ပြီအဲ့ဒါကိုချဲတို့ကဘလိုရေးရမလဲဆိုတော့ကိန်းရော့ဘလိုရေးရမလဲဆိုတော့ချဲတို့ဒီစားလက်ကိုရှေ့ဆုံးမှာရေးမယ်တိကိန်းပြည့်အနေနဲ့ဟုတ်ပြီနော်နောက်ပြီးတော့အကျဉ်းကိုချဲတို့ကအပေါ်ကအပိုင်းဝင်နေရာမှာရေးမယ်ဆောဆောချဲတို့ပိုင်းကြီးကတော့စနစ်ကစနစ်ပဲဆိုတော့စနစ်ပဲရမလားတိကကိန်းပြည့်စားလက်သူ့အတိုင်းသူ့နေရာရောက်မယ်အကျဉ်းကအပိုင်းဝင်နေရာရောက်မယ်ချဲတို့စားကိန်းကပိုင်းကြီးဖြစ်မယ်ရှင်းလား ចាំมั้ยเนาะမှတ်ရမှာကအပိုင်းကိန်းဒီပေါင်းပြီဆိုရင်ဒီချက်ဒီမှာနှစ်ချက်ပဲရှိပါသေးတယ်သင်သွားတဲ့နေရာမှာအပိုင်းကိန်းဒီပေါင်းပြီဆိုလို့ရှိရင်ပိုင်းစီတူအောင်ညှိပြီးမှာပေါင်းရမယ်တစ်ချက်အဲ့ဒီပေါင်းလိုက်လို့ရလာတဲ့အပိုင်းကိန်းကအပိုင်းကိန်းရောင်ဖြစ်နေတယ်ဆိုလို့ရှိရင်ကိန်းရောဖြစ်အောင်ချက်လို့ပြန်ပြောင်းပြေးရမယ်နှစ်ချက်ချက်มั้ยเนาะဟုတ်ပြီနံပါတ်9အောက်ပါတို့တွတ်ပါတဲ့ကာကြီးခါခွေကားငယ်ကာကြီးဟုတ်ပြီဒီပိုင်း oh sorry နှစ်ပိုင်းတစ်ပိုင်းနဲ့ငါးပိုင်းလေးပိုင်း ละใบตะใบ5ใบ4ใบโอเคหุบไปอ่ะจ้ะ2ใบตะใบ5ใบ4ใบโกป๊องบีซะเลยရှင်เชโรก็ดิดําเม็ดตะค่ะได้ยี้มะล่ะดําเม็ดตะค่ะไปยี้ไหล่มั้ยเนาะ5ใบ4ใบโอเคยี้มะจิงแก9ณลี30 2 9ลี30ตูรู้เยบง9เชโรบงใบจิอ่ะบ่ผิดมะล่ะ30โอเคแกอ่ะจ้ะรอ1โก30ผิดอย่าง9เนหมี่ยวตะโหลป้ายเวอโหลเลยเป็น9เนหมี่ยวตะ9ดลี9อะป๊องโอเค တက်ငားဟို30ပြည့်အောင်နှစ်နှစ်မြောက်တယ်အဲ့ကျတော့ပိုင်းဝေလည်းနှစ်နှစ်မြောက်တော့5 7 4ရှစ်ဟုတ်ပြီနော်အဲ့ကျတော့7နဲ့9နဲ့ပေါင်းတော့73 30ဩဒီမှာလာပြဘာကြီးဖြစ်နေလဲကိန်းရောင်ကြီးဖြစ်နေအပိုင်းကိန်းရောင်ဖြစ်နေလဲအဲ့ကျတော့ခြေထိုးကကိန်းရောဖြစ်သွားအောင်စားပေးရမယ်ပိုင်းဝေကြီးကြီးနဲ့ထားခဲ့လို့ခြေထိုးကမရဘူး30 30အဲ့တော့73နဲ့30ကိုနှုတ်3ကျွင်းဟုတ်ပြီအဲ့ကျတော့ခြေဘာပြောထားလဲစားလက်ကကိန်းပြည့်ဖြစ်မယ်ဆိုတော့တက်ဟုတ်ပြီနော်အကျွင်းက ไพ่วินขึ้นมาสุดแล้วตองซาเก้งก็ซอรี่อ๋อเดี๋ยวซาเก้งก็30ไพ่จีขึ้นมา10 30ใบ3ใบเอล่ะผัดได้เนาะชามล่ะเฮาไปเอาซื้อตั้วถ่ามาขากุ้ยก้าไงขาจีโอเคเฮาไปหนาวตะขู่6ใบ2ใบเนี่ย10ใบ9ใบบะรู้ตั้วอะมะแลเด้เฮาไปอ้ายมาซื้อ6ใบ2ใบเนี่ย10ใบ9ใบเอาป๊องไล่เลยป๊องไล่ตัวเชือว่าตัวบ่งใบจี30เลยเฮาเด้6 5ลี30 3030ဟုတ်ပြီနော်သူတို့ရဲ့ဘုံပိုင်းခြေက30အဲ့ကြတော့30ယူလိုက်တယ်ဟုတ်ပြီ6ကို30ဖျောက်9နဲ့မြောက်သူတို့ပုံလဲမြောက်တော့9 9တလီ9ဟုတ်ပြီနော်ကြည့်အဲ့ဆိုရင်30 30ကို30ဖျောက်3နဲ့မြောက်တယ်အပုတ်လည်း3နဲ့မြောက်တော့1332ဟုတ်ပြီအဲ့ကြတော့ဒါရှေ့ရအတိုင်းပဲအဲ့ကြတော့ပေါင်းမယ်ပေါင်းတော့ဘုံပိုင်းခြေ30နဲ့30 22နဲ့9နဲ့ပေါင်းတော့26ဟုတ်ပြီနော်ကြည့်အဲ့မှာကြီးအောင်26 ပိုင်းဝေကပိုင်းကြီးက30ချဲတို့ဘယ်လိုဖြစ်နေလဲကျင်းလို့မရအောင်လားနှစ်ခုလုံးကစုံကိန်းညီဖြစ်နေလဲဟာတော့အ ਨੇ ဆုံးတော့ဘာနဲ့မှကျင်းမရရင်တော့အ ਨੇ ဆုံးဘာနဲ့ကျင်းရလဲနှစ်နဲ့တော့ကျင်းလို့ရတယ်ဟုတ်တယ်နော်ဘာနဲ့မှကျင်းလို့မရဘူးဆိုလို့ရှိရင်တော့အ ਨੇ တော့အ ਨੇ ဆုံးနှစ်နဲ့တော့ကျင်းလို့ရတယ်ဟုတ်ပြီကဲအဲကြတော့နှစ်နဲ့ကျင်းကြည့်အောင်နက်တလီနှစ်နှစ်3လေးချနက်တလီနှစ်ဆိုတော့ချဲတို့ကဒီက10ကျွန်းဟိုဘက်က100ဆိုတော့ 25လီ30ရရမေနော်25လီ30 55လီ30ဟုတ်တယ်နော်ချဲတို့ကအဲကြတော့နှစ်နဲ့ကျင်လိုက်ပြီဟုတ်ပြီအဲကြတော့ဘာနဲ့ပြက်သေးလဲ3နဲ့ပြက်လားမပြက်ဘူး36လီ7လीနော်55ဟုတော့3နဲ့ပြက်မိမယ်7 3ဟုကြတော့ဘာနဲ့မှမပြက်ဘူး7 3ဟာ7 3တက်လီ7 3ပဲရအောင်ဆဲချဲတို့ကကြဲဒါမှအရှင်းဆုံးပုံစံဖြစ်သွားပြီသူ့ရဲ့အဖြစ်က55ဘိုင်း73ဘိုင်းပိုက်ဝဲကြီးနေလားမကြီးဘူး ဟုတ်တယ်နော်အဲကြတော့အဲဒါမလို့ပေါင်းလတ်ကိုအရှင်းဆုံးပုံစံအနေနဲ့ဖြောပြရမယ်ဆိုလို့ရှိရင်ဒီချဲတို့က15ใบ13ใบအဲကြချဲတို့အောက်ပါတို့ကိုတွက်ပါအရှင်းဆုံးပုံစံဖြင့်ဖြောပြပါလို့မိကွမပါလိုက်ရဲဆိုလို့ရှိရင်လုံးဝအရှင်းဆုံးပုံစံပြပြပေးရမယ်အပိုင်းကိန်းရောက်ဖြစ်နေရင်ကိန်းရော်ပြောင်းပြရမယ်ဒီလိုမို့စားလို့ခြေလို့ရနေတယ်အထောက်ခြေလို့ရနေတယ်ဆိုလို့ရှိရင်ဒီချဲတို့ကခြေမယ်ဒီမှာဆိုရင်1တလီ2 2 3လီ6 2တလီ2 2 9လီ30အဲ့လိုလေးကျင်းတာချဲတို့ เจนเน่สุดอ่ะนี่อะชิ้นตรงปังใส่อแงเองกิ้งอภิเปลี่ยนไล่ตาชามั้ยเนาะหอบพี่ไอเทมมั้ยเชรุ่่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 ่ တက်ဆိုချဲ့လို့ရှိရကိမ့်ပြည်လို့ချဲ့ပြောခဲ့တယ်နော်အဲကြတော့ကိမ့်ပြည့်အချင်းချင်းအရင်ဆုံးပေါင်းလိုက်မယ်1ရဲ0ရဲပေါင်းမယ်7နဲ့ဟာကိုတကွန်းတသက်12ပိုင်း9ပိုင်း12ပိုင်း10ပိုင်းဆိုပြီးတော့ပေါင်းမယ်အော် sorry ဒီမှာဆိုရင်1 12ပိုင်း9ပိုင်းရဲ0 3ပိုင်း2ပိုင်းရဲ0 3ပိုင်း2ပိုင်းကိုချဲ့လို့와ကဲအပိုင်းကိမ့်ပြည့်ကိမ့်ပြည့်ဖြစ်တဲ့0ကိုဒီတိုင်းတသက်ချဲ့လို့ထားလိုက်မယ်3ကို စက်နှစ်ပြောင်းချဲလိုကပြောင်းလို့ရတယ်နော်ဘုံပိုင်းကြီးပြောင်းလို့ရတယ်။အဲကြတော့34လေးစက်နှစ်ဟုတ်ပြီအောက်ကလည်းပဲလေးနဲ့မြောက်တို့လိုအပေါ်ကလည်းပဲလေးနဲ့မြောက်တော့လေးနှစ်လေးရှစ်ဟုတ်ပြီနော်ဒီတစ်စက်နှစ်ပိုင်းရှစ်ပိုင်းရဗားလို့ရလာတယ်ဆိုတော့တစ်သုံးပိုင်းနှစ်ပိုင်းကိုဒီချဲတို့ပြောင်းလိုက်တာပိုင်းကြီးတူအောင်ရှစ်ရကိန်းနဲ့ပိုင်းကြီးတူအောင်တကယ်လို့ရှစ်ရကိန်းကစက်နှစ်မဟုတ်ဘူးတခြားကဏန်းဆိုချဲတို့သူ့ဘာလိုက်ပြောင်းသင်ပြောင်းရမှာကနောက်ကဏန်းကရှစ်ကဏန်းကိုပြောင်းလို့ရတာမဟုတ်လို့ရှစ်ကဏန်းကိုဒီတိုင်းထားရှစ်ကိန်းကိုဒီတိုင်းထားပြီးတော့နောက်ကိန်းကြီးတသက်ပြောင်းလိုက်တာ เออรู้แล้วยายเนาะเชโร่อ่ะหอบพี่ไอ้จ๋าတော့ปိုင်းဒီมาဆိုရင်เก้งပြည့် ళి ဖြစ်တယ်2ရဲ1ရဲကိုရှေ့ကိုထုတ်တက်နောက်ပြီးတော့ปိုင်းเก้ง ళి ကိုတက်ရေးလိုက်တယ်ป้องมั้ยหอบพี่2ရဲ1ရဲပေါင်းတော့ปိုင်းเก้งဟာ3หอบพี่ไอ้จ๋าတော့7က7ခုရဲ10ရဲပေါင်းတော့15ရမယ်เนาะโอเคไอ้จ๋าတော့3 2ปိုင်း15ปိုင်းหอบพี่ติเชโร่บอกပြော था แหละปိုင်းเก้งหยองဖြစ်နေล่ะဖြစ်နေล่ะဖြစ်နေเลยนี่เนาะ စနှပိုင်းစ9ဘိုင်းဆိုတာပိုင်းဝီရကြီးနေလာပိုင်းဝီကြီးနေလာကိုပိုင်းကိန်းយ៉ាងလို့ခေါ်တာအရှိရကိန်းပြီကိုဒီတိုင်းထားလိုက်သူကသူ300အ3ပဲဟုတ်ပြီအဲ့ကြတော့အပိုင်းကိန်းយ៉ាងဖြစ်နေတယ်ဖြစ်နေလေဆိုလို့ရှင်ချဲတို့ကဘာလုပ်ရမလဲစားပြရမှာလीနော်စားပြရမှာအဲ့ကြတော့စ9ကို12နဲ့စား13တလီ13 နော်15ရဲ့12ကိုနှုတ်တော့ဟုတ်ပြီအဲကြတော့ခြေထိုးကဘယ်လိုလေးရရမလို့ဆိုတော့သူကဒါအဆင့်ကြော်ထားတဲ့သဘောပေါ့နော်ခြေထိုးက3အပောင်ဟုတ်ပြီနော်15ဘိုင်း12ဘိုင်းဟာဒီခြေထိုးစားလိုက်တော့ဒီအဖြစ်ရရလीအဲကြကိန်းပြည့်တို့ခြေရှိမှာရရမယ်ဆိုရှေ့မှာရေးလိုက်ပြီဟုတ်ပြီအကျွင်းကိုပိုင်းဝင်နေရာမှာရရမယ်ဟုတ်ပြီစားကိန်းကိုခြေထိုးဘိုင်းကြီးမှာရရမယ်ဆိုဟုတ်ပြီဟုတ်ပြီနော်အဲကြတော့ရှေ့ရရှိတဲ့3နဲ့ကိန်းပြည့်ချင်းချင်းနေရာဒီတိုင်းထဲပေါင်းလိုက်လို့ရတယ်ဆိုတော့4 7ใบ3ใบဟုတ်ပြီအဲ့ဒီမှာမှာチェロကျင်းလို့ရတယ်လားကြည့်မယ်3 34လီဆက်နဲ့လီကျင်းလို့ရတယ်ဟုတ်ပြီ3တလီ3 34လီဆက်နဲ့အကြတော့အဖြေက4 4ใบတပိုင်းじゃလားเชน่าမရှင်းရင်မရှင်းတဲ့နေရာလေးကိုမှတ်ထားပါチェロပြန်မေးလို့ရတယ်ဟုတ်ပြီနော်ဒီမှာအတိကကဘာလဲကိမ့်ပြရှင်းရကိမ့်ရောင် ကိ sorry ကိရောပါလာတယ်ကိရောပါလာတယ်ကိပြည့်တွေကိုတက်တဲခြေရောလုတ်တယ်အပိုင်းကိကိုတက်တဲလုတ်တယ်ဒီမှာဆိုအပိုင်းကိကိုအပိုင်းချင်းညှိတယ်ညှိပြီးတော့တွတ်တယ်တော်တော့ဘာဖြစ်နေလဲကိယောင်ကြီးဖြစ်နေလဲကိယောင်ဖြစ်နေတော့ကိယောဖြစ်အောင်ပြန်ပြောင်းတယ်အဲ့ချိန်မှာကိပြည့်ကိပြည့်ချင်းပေါင်းလိုက်တယ်ပေါင်းပြီးတော့ဒီဟာကျင်းလို့ရနိုင်တဲ့နေရာချက်ရောအရှင်းဆုံးပုံစံနေနဲ့နောက်ဆုံးထွက်လာတာ4 4ဘိုင်းတစ်ပိုင်းဆရမယ်နော်ဟုတ်ပြီကဲနံပါတ်1ကိုတွတ်ထားပါ တရရပိုင်းကိန်းအပိုင်းကိန်းနဲ့ရူးရူးကိန်းဒီမှာဆိုရင်နံပါတ်7မှာရူးရူးကိန်းနဲ့ကိန်းယောနဲ့အဲ့ကြတော့ခြေထိုးကဘာမှထရူထူထုတ်စရာမလိုရှိမှခြေထိုးဘာမှမရှိဘူးဆိုလို့ရှိရင်မရှိလေသူ့အရင်ဆုံးပိုင်းချင်ညိပိုင်းရှိမှခြေထိုးကိန်းညိရှိနေဆိုတက်တက်ထားလိုက်ရတယ်ဘာမှပြီးမှထည့်တော့မယ်သူ့နော်ခြေထိုးကိန်းယောင်ဖြစ်နေလို့ sorry ကိန်းယောဖြစ်နေ ကိန်းရောင်းကနေကိန်းရော့ကိုပြောင်းပြီဆိုတော့ခါတော့မှသူ့ကိုပောင်းတဲ့ပောင်းမယ်မပောင်းမဲနဲ့လုံးဆရာမလုံးဆိုဒီတိုင်းထားမယ်ဟုတ်ပြီနော်ဟိုတအားကြီးကြောင်သွားဆရာမလို့ကိုကဒီမှာဆိုရင်ဒါကရိုးရိုးကိန်းနဲ့ရိုးရိုးအပိုင်းကိန်းနဲ့ခြေတော့ကကိန်းရော့နဲ့ပောင်းထားဆိုတော့သူကိန်းရော့ရှိမှရှိနေတဲ့ကိန်းကိုဒီတိုင်းထားမယ်နှစ်ကိုဒီတိုင်းထားမယ်သူ့ကသူညှိမယ်ဘိုင်းချင်ညှိမယ်အပိုင်းကိန်းကိုညှိပြီးတော့ပောင်းမယ်နှုံမယ်ဟော sorry ပောင်းမယ်ပောင်းပြီးတော့ကြီးရင် ပိုင်းဝေကြီးနည်းကိင်ယောဖြစ်တယ်ကိင်ယောဖြစ်တော့ sorry ကိင်ယောင်ဖြစ်တယ်ကိင်ယောင်ဖြစ်တော့ကိင်ယောကိုပြန်ပြောင်းမယ်ဟုတ်ပြီနော်လွတ်မယ်နော်ကိင်ယောင်နဲ့ကိင်ယောကိင်ယောင်ဆိုတာခြေတို့ပိုင်းဝေရကြီးနေတာကိုကိင်ယောင်လို့ခေါ်တယ်ရှင်းရအပြည့်ဂိမ်းပါလာတဲ့ဟာကိုခြေတို့ကကိင်ယောလို့ခေါ်တယ်ကိင်ယောထားတာအဲ့လိုမပြောပါနော်ခြေတို့တောင်ပြောရင်ပြောရင်လက်မာတယ်ဟုတ်ပြီအဲ့တော့အဲ့လိုလေးတွတ်မယ်ကဲနံပါတ်7လွတ်တွတ်ပါမယ်ကာကြီးခါခဲကငယ်ကာကြီးဟုတ်ပြီနော် ဒီဗီဒီယိုလေးအရလည်းတော့ပါပဲကျေးဇူးနာတော်ပေးကြတဲ့တအားတို့သမီးတို့အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်ဆုံမယ်နော်